လုံးမဲမင်္ဂလာပါ Myan Crypto ကနောက်ဆုံးရရှိထားတဲ့ Crypto နဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ Sam Go ပြန်မခေါ်ပြီးရင်အလုပ်ထွက်မယ်လို့ Open AI ဝန်ထမ်းတွေချိန်ချောက်တဲ့သတင်းနဲ့အတူ Miss Universe ပွဲမှာ Bitcoin ကိုတွယ်ဝက်ပွဲထုတ်လာပြန်တဲ့ SFV တော့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။မြန်မာကတော့ Season 10ဆက်သူ Cherry ဖြစ်ပါတယ်။ပထမသတင်းတစ်ပုဒ်အနေနဲ့ Sam Go ပြန်မခေါ်ပြီးရင်အလုပ်ထွက်မယ်လို့ Open AI ဝန်ထမ်းတွေချိန်ချောက်တဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။Open AI CEO ကို BOD ကအလုပ်ထုတ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီး Open AI ဝန်ထမ်းတွေနဲ့အတူအတိတ်ကယင်းနှိမ့်မြုံနှံသူအတော်များများကမကြင်မနက်ဖြစ်နေကြကြောင်းသိရပါဗျ။ CEO Sam Altman အလုပ်ထုတ်ခံရလို့အလုပ်ထွက်သွားခဲ့တဲ့ Open AI President Greg Brockman ကိုလည်းပြန်ခေါ်ဖို့တောင်းဆိုထားကြပြီးတော့ Open AI ရဲ့ Senior Researcher 3ယောက်ဟာလည်းအလုပ်ထွက်ကုန်ကြပါပြီ။ Open AI ဝန်ထမ်းတွေအဖို့တော့သူတို့ရဲ့ company ကိုအခြေခံကနေစတီထောင်ခဲ့တဲ့သူတယောက် CEO ရထူးကနေဖယ်ထုတ်ခံလိုက်ရတာကိုအတော်ခံပြင်းနေကြပုံပါပဲ။ Sam Altman ကိုအလုပ်ထုတ်ခဲ့တဲ့ BOD ကိုလည်းဒီနေ့ညနောက်ဆုံးထဖျက်သိမ်းဖို့နဲ့မဖျက်သိမ်းရင်အလုပ်ထွက်မယ်လို့ဝန်ထမ်းတွေကတောင်းဆိုထားကြပါတယ်။ BOD ကတော့သူတို့ရဲ့ဆုံးဖြတ်ချက်ကိုပြန်ပြင်းပြီး Sam ကို CEO နေရာပြန်ခန့်ထားဖို့ဆွေးနွေးနေကြကြောင်းသိရပါတယ်။Sam Altman ဟာ Open AI မဟုတ်တဲ့အခြား AI company တခုကိုလည်း launch လုပ်ဖို့ပြင်ဆင်နေကြောင်းသိရပြီး BOD ဘက်ကပြန်ခေါ်ရင်တောင်မှ Open AI စီပြန်လာဖို့မတိချနိုင်ကြောင်းလည်းဆိုထားကြပါတယ်။ဆက်လက်ပြီးတော့ Miss Universe ပွဲမှာ Bitcoin ကိုတွယ်ဝိုက်ပွဲထုတ်လာပြန်တဲ့ SFV တော့တင်ကိုတင်ဆက်ပေးပါမယ်။2023 Miss Universe ပွဲရဲ့ Preliminary Costume Contest မှာ SFV တော့ Bitcoin ကိုတွယ်ဝိုက်ပွဲထုတ်လာခဲ့ပြန်ပါပြီ။SFV တော့ရဲ့မိတောင်တွေကရတဲ့အပူဆွမ်းအင်တွေကို Bitcoin mining တွေမှာပြန်အသုံးချမဲ့အကြောင်းသမရနာယစ်ပုဂလီပြောနေခဲ့တာကြားပါပြီ။ဒီလိုမျိုးမိတောင်ကနေဆွမ်းအင်ထုတ်နိုင်ဖို့စီစဉ်နေချိန်မှာ Miss Universe SFV တော့ကိုမိတောင်ဝတ်ဆောင်ဆင်ပေးလိုက်တာပါပဲ။ဒီဝတ်ဆောင်ကို Volcanic Empowerment Costume လို့နာမည်ပေးထားပြီးနိုင်ငံရဲ့ဂုဏ်ဆောင်ဖြစ်လာမဲ့မိတောင်ဆွမ်းအင်ကိုနိုင်ငံတကာသိအောင်နီလန်းသဖုံနဲ့ပြလိုက်တာပါပဲ။ SFV တော့ရှင် Miss Universe ဝတ်ဆောင်တွေဟာနိုင်ငံတွင်းကအထင်ကြီးရဖြစ်ရတွေကိုကိုးကားထားလိမ့်ရှိပြီး2022ခုနှစ် Miss Universe ပွဲမှာတုန်းကလည်း Bitcoin အပါအဝင်နိုင်ငံရဲ့ငွေကြေးသမိုင်းကြောင်းတွေကိုထင်ဟပ်စေမဲ့ဝတ်ဆောင်ကိုဆင်မြန်းခဲ့ပါသေးတယ်။ဟုတ်ကဲ့ပါဒါကတော့ Myan Crypto ကနောက်ဆုံးရရှိထားတဲ့ Crypto နဲ့ပတ်သက်တဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နားဆင်ပေးခဲ့ကြတဲ့နားတော်သားဆင်မြန်းအားလုံးကိုကျေးဇူးတင်ပါတယ်ရှင်။